ဟုတ်ကဲ့အားလုံးမင်္ဂလာပါခင်ဗျပန်ဆိုရန်မီဒီယာနေကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်တို့ပန်ဆိုရန်မီဒီယာနေပြီးတော့မှတင်ဆက်သွားခြင်းနဲ့ခေါင်းစဉ်လေးနဲ့အရင်ဆုံးမိတ်ဆက်ပေးပြရစီခင်ဗျကျွန်တော်တို့ပန်ဆိုရန်မီဒီယာကနေဒီနေ့တင်ဆက်မယ့်အကြောင်းအရာလေးကလက်ရှိ online သုံးစွဲသူတွေကြားမှာ哦နိုင်ငံရေးသတင်းဖတ်ရှုသူတွေကြားမှာအင်တာမရေပန်းစားပြီးတော့မှစိတ်ဝင်စားရှိနေကြတဲ့ခေါင်းစဉ်လေးပဲဖြစ်ပါတယ်ဒီခေါင်းစဉ်လေးကတော့အမေရိကန်အစိုးရရဲ့အစိုးရစနစ်ရပ်ဆိုင်းသွားမလားမရဆိုင်သွားဘူးလားဆိုတာနဲ့ပတ်သက်ပြီးတော့စိတ်ဝင်စားရှိနေကြတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။အဲ့ဒီတော့အဲ့ဒီခေါင်းစဉ်လေးနဲ့ပတ်သက်ပြီးတော့ဆွေးနွေးတဲ့အခါမှာဒီအမေရိကန်အစိုးရစနစ်ဟာဘာကြောင့်ရဆိုင်သွားဖို့ဖြစ်သွားစီသလဲ။ဒီရဆိုင်ရစီရဲ့အကြောင်းအရာဘာတွေဖြစ်မှလဲနဲ့ပတ်သက်ပြီးတော့တစ်ခုချင်းစီတစ်ပိုင်းချင်းစီကျွန်တော်ဆွေးနွေးကြပါမယ်။ပထမဦးဆုံးအနေနဲ့အမေရိကန်အစိုးရရဲ့အစိုးရရန်ရနဲ့ပတ်သက်ပြီးတော့ကဏ္ဍအပိုင်းကြီး၃ပိုင်းရှိပါတယ်။ပထမဦးဆုံးကတော့ Executive လို့ခေါ်တဲ့အုပ်ချုပ်ရေးကဏ္ဍပဲဖြစ်ပါတယ်။ဒီအုပ်ချုပ်ရေးကဏ္ဍမှာအဆင့်မြင့်ဆုံးအကြီးဆုံးကတော့နိုင်ငံတော်သမ္မတဖြစ်ပါတယ်။နိုင်ငံတော်သမ္မတဒီတိုင်းပြည်ရဲ့အရေးပါလာတဲ့စီးပွားရေးလူမှုရေးစသဖြင့်ပေါ့ဒီလိုကဏ္ဍတွေနဲ့လေပတ်ရေးနဲ့မူဝါဒချမှတ်ရေးမှာအစိုးရရန်ရရဲ့ထိတ်ဆုံးအောင်ဥစားပြီးတော့မှသူနဲ့အတူသူ့ရဲ့အစိုးရအဖွဲ့ကဒီအုပ်ချုပ်ရေးရန်ရလေပတ်ရေးမှာသူတို့ရဲ့တက်ဆိုင်ရာကဏ္ဍလိုက်တာဝန်ယူလိရှိပါတယ်။ဒုတိယတစ်ပိုင်းကတော့ဥပဒေပြည့်ဝေးကဏ္ဍပဲဖြစ်ပါတယ်။ဒီဥပဒေပြည့်ဝေးကဏ္ဍမှာအရေးကြီးဆုံးကတော့လွှတ်တော်ပဲဖြစ်ပါတယ်။အမေရိကန်ရဲ့လွှတ်တော်ကိုကြီးရှိတဲ့အခါမှာအပိုင်းအဖြစ်နှစ်ပိုင်းရှိပါတယ်။ပထမတစ်ခုကတော့ Senate လို့ခေါ်တဲ့အထက်လွှတ်တော်ဖြစ်ပြီးတော့ဒုတိယတစ်ခုကတော့ House of Representatives လို့ခေါ်တဲ့အောက်လွှတ်တော်ပဲဖြစ်ပါတယ်။အမေရိကန်မှာရှိတဲ့ဒီလွှတ်တော်ရဲ့အဓိကလုပ်ငန်းစဉ်ကတိုင်းပြည်ရဲ့အရေးပါတဲ့ဥပဒေတွေကိုပြဋ္ဌာန်းရေးဆွဲရေးနဲ့ကျင့်သုံးရေးမှာအခြေခံအကျဆုံးဥပဒေပြည့်ရေးမနိုင်ကြီးပဲဖြစ်ပါတယ် US အစိုးရရဲ့တတိယမြောက်အရေးကြီးဆုံးအပိုင်းကတော့တရားစီရင်ရေးမနိုင်ပဲဖြစ်ပါတယ်အမေရိကန်မှာရှိတဲ့တရားရုံးတွေအလုံးကိုတရားစီရင်ရေးမနိုင်ကပဲစီမံခန့်ခွဲပြီးတော့ဖြစ်လာတဲ့အမှုခင်းတွေကိစ္စရပ်တိုင်းကိုလည်းပဲတရားစီရင်ရေးမနိုင်ကပဲဆုံးဖြတ်ဖြေရှင်းနေရှိပါတယ်ဒီနေရာမှာအမေရိကန်နိုင်ငံရေးရဲ့ထူးခြားချက်တစ်ခုကိုတင်ပြပါရစေအဲ့ဒီထူးခြားချက်ကတော့အုပ်ချုပ်ရေးနဲ့ဥပဒေပြည့်ရေးမနိုင်ကြားမှာအပြန်အလှန်ထိန်းချုပ်မှုရှိခြင်းပဲဖြစ်ပါဒီထိန်းချုပ်မှုကြောင့်ပဲအစိုးရကသုံးဆွဲဖို့လိုတဲ့ငွေတွေကိုလွတ်တော်ကနေပြီးတော့မှအတည်ပြုပြဋ္ဌာန်းပေးရပါတယ်။1884 NDE Deficiency Act အရအစိုးရလုပ်ငန်းတွေကလွတ်တော်ကဘတ်ဂျက်ချမပေးဘဲနဲ့လုပ်ဆောင်မှုမရှိပါဘူး။ဒါကြောင့်မို့လို့လွတ်တော်ကချပေးသွားတဲ့ငွေကုန်သွားတာနဲ့အစိုးရရဲ့လေပတ်မှုရန်တွေကရပ်ဆိုင်းသွားမှုတွေဖြစ်ပေါ်လာပါတယ်။ဒီလို Government Shutdown ဖြစ်စဉ်ဖြစ်တာနဲ့အများတိုင်းပြည်ရဲ့အရေးပါလာတဲ့တဘာဝဘေးအန္တရာယ်စီမံခန့်ခွဲရေးနောက်ပြီးတော့လူမှုဖူလုံရေးအော်ကျမ်းမာရေးဆောင်ရှောက်မှုနဲ့နေဆက်လုံခြုံရေးလို့အရေးပါလာတဲ့ဝန်ဆောင်မှုလုပ်ငန်းတွေအားလွှဲပြီးတော့မှကျန်တဲ့အစိုးရရန်နေရာတစ်ခုလုံးရပ်ဆိုင်းသွားတဲ့အထိဖြစ်ခဲ့ရပါတယ်။အစိုးရအလုပ်ငန်းဆိုပေမဲ့အပူဝင်ငွေရရှိနေတဲ့လုပ်ငန်းတွေကတော့ဆက်ပြီးတော့မှလေပတ်ခွင့်ရှိပါတယ်။လေပတ်နေစဲပဲဖြစ်ပါတယ်။ဥပမာဆိုရင်ပြတိုက်လုပ်ငန်းတို့ဟာမျိုးပေါ့။ပြတိုက်ပြီးဆိုရင်လာရောက်ကြည့်ရှုတဲ့သူတွေစီကနေဝင်ငွေရတယ်။ဒီဝင်ငွေတွေကြောက်မလို့သူတို့ကအစိုးရလုပ်ငန်းစဉ်ကဘတ်ဂျက်ချမပေးလို့ရပ်ဆိုင်းသွားတော့ညာလဲပဲ။ဒီဝင်ငွေတွေနဲ့ပဲသူတို့ကဆက်ပြီးတော့မှလေပတ်နေတဲ့ဖြစ်စဉ်မျိုးတွေတော့ရှိပါတယ်အခုနကျွန်တော်ပြောသွားတဲ့အကြောင်းအရာတွေကတော့ government shutdown ဖြစ်ရင်ဘာတွေဖြစ်တတ်တယ်လဲဆိုတာကိုရှင်းပြသွားတာပဲဖြစ်ပါတယ်အဲ့ဒီတော့ government shutdown နဲ့ပတ်သက်ပြီးတော့လက်ရှိပြီးခဲ့တဲ့ရက်ပိုင်းကပဲဖြစ်သွားတယ်2023 US government shutdown ဖြစ်စဉ်နဲ့ပြန်ပြီးတော့မှချိတ်ဆက်ကြည့်လိုက်ကြရအောင်ဒီဖြစ်စဉ်မှာတော့ American မှာရှိတဲ့ Joe Biden ရဲ့ Democrat အစိုးရကို American အောက်လွှတ်တော်မှာရှိတဲ့ House of Representatives မှာရှိတဲ့Republican Party ဝင်နေကြီးစုတဲ့ House of Representatives ကနေပြီးတော့မှ budget ချမပေးတဲ့ဖြစ်စဉ်ကနေပြီးတော့မှစပြီးတော့မှဒီ government shutdown ဖြစ်စဉ်စခဲ့ရတာပဲဖြစ်ပါတယ်။ဒီလိုမျိုး government shutdown ဖြစ်စဉ်ကိုရှောင်လွှဲနိုင်အောင်ဆိုပြီးတော့မှ American မှာရှိတဲ့တကယ့်အရေးပါဆုံးပါတီတစ်ခုဖြစ်တဲ့ Democrat နဲ့ Republican ကြားမှာဆွေးနွေးညှိနှိုင်းမှုတွေလုပ်ခဲ့ရပါတယ်။ပါတီတစ်ခုရဲ့သဘောတူညီချက်အရစက်တင်ဘာလ30ရက်နေ့မှာလွှတ်တော်ကနေပြီးတော့မှအစိုးရအသုံးစိတ်ကိုအတည်ပြုပေးခဲ့ပါတယ်။အဲ့ဒီအတုံးစိတ်ငွေချပေးတဲ့အထက်မှာတော့လက်ရှိယူကရိန်းစစ်ပွဲအတွက်တုံးဆွဲပေးရေးကိစ္စမပါဝင်ခဲ့ပါဘူး။ဒီစက်တင်ဘာ30ရက်နေ့မှာချပေးထားတဲ့အတုံးစိတ်ဟာ55ရက်တာအတွက်ပဲဖြစ်ပြီးတော့ငွေမှာ18ရက်နေ့မှာတက်တန်းကုန်ဆုံးမှာဖြစ်ပါတယ်။ဒီတက်တန်းကုန်ဆုံးပြီးတဲ့အခါမှာဂျိုးဘိုင်ဒင်အစိုးရတောင်းခံတဲ့အတုံးစိတ်အပေါ်မှာလွှတ်တော်ကအတုံးစိတ်ဒီထမှန်ချပေးထားမလားမချပေးဘူးလားဆိုတော့ဆက်လက်စောင့်ကြည့်ရမှာပဲဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။